ချစ်သူနဲ့ကိုနဲ့ကတယောက်တည်းတနေစီမှာနေဘရောင်းနဲ့ချယ်ရီပမာလေးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်အခုလောလောဆယ်ပေါ့အခုလောလောဆယ်ပေါ့ဟိုသူကလည်းသူ့အလုံးနဲ့သူကိုလည်းကိုအလုံးနဲ့ကိုဆိုတော့အဲတွေ့ရတဲ့အချိန်လေးတွေကနည်းနည်းနေတယ်နေတဲ့အခါကျတော့အဲပို့ပြီးတော့တွေ့တဲ့အချိန်လေးတွေကပို့ပြီးတော့ပျော်စရာလေးပေါ့အဲနေ့စဉ်နေ့တိုင်းသူလည်းကိုကိုယူဆိုင်တယ်ကိုလည်းသူ့ကိုယူဆိုင်တယ်အပြန်အလှန်နှစ်ယောက်တယောက်နဲ့တယောက်နဲ့လေးစားမှုလည်းရှိတယ်လို့ယုံကြည်မှုလည်းရှိတယ်အဲ့ဒီအတွက်ကြောင့်မလို့အဲစိတ်ချမ်းသာပါတယ်အမေတို့လည်းသိပါတယ်အားလုံးသိပါတယ်ဘာဖြစ်လို့ဆိုတော့အသက်ကြီးကအခုပဲအသက်က40ပြီတော့မလီကြီးစားခုထားเสียလားလို့ချစ်သူနဲ့ကိုနဲ့ကတယောက်တည်းတနေစီမှာနေဘရောင်းနဲ့ချယ်ရီပမာလေးပေါ့နော်အဲ့လိုမျိုးဖြစ်နေတယ်အခုလောလောဆယ်ပေါ့အခုလောလောဆယ်ပေါ့ဟိုသူကလည်းသူ့အလုံးနဲ့သူကိုလည်းကိုအလုံးနဲ့ကိုဆိုတော့အဲတွေ့ရတဲ့အချိန်လေးတွေကနည်းနည်းနဲတယ်နဲတဲ့အခါကျတော့အဲပို့ပြီးတော့တွေ့တဲ့အချိန်လေးတွေကပို့ပြီးတော့ပျော်စရာလေးပေါ့အဲတာမမာပဲဟိုအရန်ကြီးထူးထူးခြားခြားကြီးမဟုတ်ပါဘူးဒါဟိုမိန်းမတယောက်နဲ့ယောက်ျားတယောက်နဲ့ဒါနှစ်ဦးသဘောတူချစ်ကြတယ်ကြိုက်ကြတယ်သူလည်းလူမျိုးလူလို့ကိုလည်းလူမျိုးလူလို့အဲ့အတွက်ကြောင့်မလို့အများကြီးစိတ်ထဲမှာမတွေးထားဘူးအဲနေ့စဉ်နေ့တိုင်းသူလည်းကိုကိုယူဆိုင်တယ်ကိုလည်းသူ့ကိုယူဆိုင်တယ်အပြန်အလှန်နှစ်ယောက်တယောက်နဲ့တယောက်နဲ့လေးစားမှုလည်းရှိတယ်လို့ယုံကြည်မှုလည်းရှိတယ်အဲ့အတွက်ကြောင့်မလို့အဲစိတ်ချမ်းသာပါတယ်ဘာမှတူတူဆန်းဆန်းကြီးအရင်ကြီးတွေရိုးနေတာတို့အရင်ကြီးတွေဖြစ်နေတာတို့မရှိဘူးဒါပေမဲ့ကိုရီနှစ်ယောက်ရဲ့ကြားထဲမှာတော့လေးစားမှုရယ်ယုံကြည်မှုရယ်ချစ်ခင်မှုရယ်ဆိုတာတော့အပြည့်ရှိပါတယ်သူ့ရဲ့ဟိုယူသားမှုပြီးလို့ရှိရင်ယူသားတည်ကြည်မှုနဲ့ယောက်ျားပြီးသားမှုကကိုယ့်အတွက်တကယ်ကိုဟိုဘယ်မှာလေးကိုကသူ့ကိုလေးစားတယ်ပေါ့အဲ့ဒီဟာလေးအတွက်ပါဟုတ်ကိုလိုချင်တဲ့လက်တွဲပေါ့အဲကိုကျွန်တော်အခုနပြောတဲ့အတိုင်းပဲပေါ့တောင်းတောင်းနဲ့အဲလေးစားရမယ်အပြန်အလှန်လေးစားမှုရှိရမယ်ယုံကြည်မှုရှိရမယ်ပြီးတော့ချစ်ချစ်ခင်ခင်ရှိရမယ်ဒီ၃ခုစလုံးနဲ့ဒါ၃ချောင်းတောက်ပဲပေါ့နော်တစ်ခု၃ချောင်းတောက်လေးပေါ့ဒီဟာတစ်ခုဟိုမရှိတော့တာနဲ့အကျန်တဲ့နှစ်ခုပဲနဲ့ဘလုံးမရက်တီလို့မရဘူးဆိုတော့အဲဒီ၃ချောင်းတောက်လေးနဲ့ပဲဒီစံချိန်စံညွှန်းလေးနဲ့ပဲစဉ်းစားတယ်အဲဒီဟာနဲ့ပဲဟိုအချစ်တစ်ခုလေးနဲ့ပဲစဉ်းစားတယ်ပေါ့အချစ်တစ်ခုရဲ့အနောက်မှာတကယ်ချစ်တဲ့နောက်မှာယုံကြည်မှုတွေလေးစားမှုတွေဆိုတာပါလာတာပဲအော်ယုံကြည်မှုတွေလေးစားမှုတွေရှိရတဲ့အတွက်ကြောင့်မလို့ချစ်လာတာလည်းဖြစ်နိုင်တယ်ဆိုတော့ဒီ၃ခုကတစ်ခုနဲ့တစ်ခုတဟဇာတဖြစ်နေရပေါ့နော်သူလည်းကိုယ်ကိုယုံကြည်တယ်လို့ကိုယ်လည်းသူ့ကိုယုံကြည်ပါတယ်ကိုရောသူရောနှစ်ယောက်စလုံးအလိုများတဲ့လူတွေဆိုတော့အဲတောင်နဲ့ကြောင်နဲ့အချိန်ရှိလို့တွေ့တဲ့အခါမှာဆိုလို့ရှိရင်လည်းတွေ့ရတဲ့အချိန်လေးကတန်ဖိုးရှိပါတယ်ဝေးနေတဲ့အချိန်မှာဆိုလို့ရှိရင်လည်းဝေးနေရတဲ့အချိန်ကြီးလည်းတန်ဖိုးရှိပါတယ်ဘာဖြစ်လို့ဆိုသူလည်းလှုပ်လှုပ်နေကိုလည်းလှုပ်လှုပ်နေကိုလည်းအဲ့လိုမျိုးဆိုတော့အဲတာမန်ဖြစ်ရိုးဖြစ်စင်လေးပါပဲဘာမှအထူးထူးဆန်းဆန်းမရှိပါဘူးဟုတ်အဲတနေ့စားတနေ့ပဲတွေ့ပါတယ်ဟုတ်အမေတို့လည်းသိပါတယ်အားလုံးသိပါတယ်ဘာဖြစ်လို့ဆိုတော့အသက်ကြီးကအခုပဲအသက်က40ပြီတော့မလီကြီးစားခုထားเสียလားလို့ဟေးအဲအဓိကတော့နော်ဟိုအမေပေါ့အမေပြီးတဲ့အခါကျတော့ကိုယ့်ရဲ့ချစ်သူပေါ့ကိုယ့်ရဲ့ချစ်သူပြီးတဲ့အခါကျတော့ကိုယ်နဲ့အတူတူအမြဲတမ်းကိုယ့်ဘေးနားမှာထက်ချက်မခွာရှိပေးနေတဲ့အဲတကယ်မိတ်ဆွေစင်မိတ်ဆွေမှန်နေပေါ့အာဒါတွေအားလုံးကိုတွေ့ကျင်တယ်တွေ့ကျင်တဲ့လူတွေတော်တော်များများကိုလည်းတွေ့ပြီးပါပြီအဲသူတွေနဲ့လည်းအဲအလွမ်းတည်ပြီးပြီပေါ့နော်အဲ့လိုမျိုးဆိုတော့အဓိကတော့ကို့အတွက်ကဒီ၃မျိုးစလုံးပေါ့နော်အမေရယ်ကို့ရဲ့ချစ်သူရယ်ကို့ဘိနာအပေါင်းသင်းမိတ်ဆွေတွေရယ်အားလုံးကတကယ်ကိုဘသူမှမလျော့ပဲနဲ့အားလုံးကထပ်တူထပ်မြောက်ကို့ကိုမျှော်လင့်နေကြတယ်ကို့ကိုမြေတားပို့ကြတယ်ဆိုတဲ့အတွက်ကြောင့်မလို့အားလုံးကိုပြန်တွေ့ရတဲ့အတွက်ကြောင့်အရန်ကိုဝမ်းသာပါတယ်ဟုတ်အဲကိုတိုင်းလဲလေအဲ့ချီလေးတွေရောင်းဖို့စီစဉ်ရှိတယ်ဘာဖြစ်လို့ဆိုတော့ကိုတိုင်းရောင်းချင်တာကြာလို့အဲ့လိုအများကြီးနဲ့စီးပွားပြည့်လည်းမဟုတ်ဘူးဟိုတထေးပြည့်အောင်လုပ်ဖို့လည်းမဟုတ်ဘူးကို့လိုမျိုးချီချစ်တဲ့လူလေးတွေကိုလေကို့လိုချီချစ်တဲ့လူတွေဝယ်လို့ရတဲ့ဟာလေးတွေပေါ့အဲ့ဒါမျိုးလေးလှုပ်ချင်တယ်ပြီးတော့ဒီတဘာဝစိုးစေးချီကိုလှုပ်တဲ့အတွက်ကြောင့်မို့လို့ဒါဟာလဲဒီလောကောင်မှာရှိတယ်ပေါ့နော်ပြည်တွင်းထုတ်ကုန်အနေနဲ့ပြီးတော့MSME ပေါ့နော်တကယ်ဟိုအသေးစားအလက်စားဒီစီးပွားရေးလုပ်ငန်းရှင်တွေကိုလည်းဒါဟာအာကူညီပေးရလဲရောက်တယ်လို့ထင်တဲ့အတွက်ကြောင့်မို့လို့ပြီးတော့ကိုယ်တိုင်လည်းမြန်မာချီတကယ်ဟိုမြန်မာမှုကိုတကယ်လည်းနှစ်သက်တဲ့အတွက်ကြောင့်မို့လို့ဒါဟာလုပ်တာပါဟုတ်အရန်ဝမ်းသာတယ်ဒီလိုမျိုးလုပ်ပေးတဲ့အတွက်ကြောင့်မို့လို့ကို page တွေမှာလည်းတကယ်ကိုကြော်ညာပေးတကယ်ကြော်ညာပေးရဆိုတာကဟိုပတ်သက်ယူပြီးလုပ်တာမဟုတ်ဘူးတကယ်ကိုဘယ်သူပဲဖြစ်ဖြစ်ဟိုကိုရောင်းတဲ့ချီတဲ့ရောင်းရမှာမဟုတ်ဘူးတခြားလူတွေရောင်းရလဲဒါဟာပြည်တွင်းဖြစ်တဲ့အတွက်ကြောင့်မို့လို့ပြည်တွင်းထုတ်ကုန်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါလုပ်တာပေါ့နော်ပြီးတော့လည်းအခုလိုမျိုးတော်တော်များများကတွင်တွင်ကျကျနဲ့
ဟိုကျွန်တော်ဆိုလို့ရှိရင်ဒီခြေထည်တွေကိုကြိုက်တာတော်တော်ကြာပြီပေါ့နော်အခုဆိုလို့ရှိရင်ပို့ပြီးတော့တွင်ကျဲလာတယ်ပို့ပြီးတော့ဒီဇိုင်းလေးတွေလည်းလာလာတယ်အယောင်လေးတွေလည်းကောင်းလာတယ် quality လေးတွေလည်းကောင်းလာတဲ့အတွက်ကြောင့်မလို့ဟိုကိုလိုမျိုးခြေချစ်တဲ့လူတွေအတွက်အရန်ကိုအဆင်ပြေတယ်လွယ်လွယ်ကူကူနဲ့ဝယ်လို့ရတယ်ပေါ့နော်ရင်တော့ဆိုလို့ရှိရင်ခြေထည်ကောင်းကောင်းဆောင်တထည်ရဖို့ဆိုအရန်ကိုခက်ခက်ခဲခဲနဲ့ရှာရတာပေါ့နော်အခုဆိုလို့ရှိရင်တိတ်မလို့တော့ဘူး online မှာတော်တော်များများကိုကိုယ်တိုင်လည်းရှောက်မှပြီးသုံးပါတယ်အဲ့လိုမျိုးတွေမှာတော်တော်ကိုကောင်းလာတာမြင်ရပါတယ်အဲ့တော့အရန်ကိုဟိုခြေချစ်တဲ့လူတယောက်အနေနဲ့ဝမ်းသာတယ်ဟုတ်ကဲ့ရှင်အားလုံးရဲ့မေတ္တာတွေကိုအများနဲ့ပြောနေကြတဲ့အတိုင်းပါပဲအားလုံးပို့တာတဲ့မေတ္တာတွေကိုအားထားကြည့်ပြီးခံယူပါရစေကျွန်တော်ဘက်ကလည်းမေတ္တာတွေကိုဓာတ်ရိုက်တုံ့ပြန်လျက်ပါ